ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ယူနာတော်စင်မြဲတည်အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်။အပတ်စဉ်ကြာသပတေးနေ့တိုင်းမှာကျွန်တော်တို့သင်ကြားနေကြဖြစ်တဲ့တမန်ကျမ်းစာသင်ကြားခြင်းကိုတဖန်ပြန်လဲကျွန်တော်တို့အစပြုဖို့ဖြစ်ပါတယ်။ဒီကနေ့မှာတော့ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး10အပိုင်ငယ်73ကနေ16အတွင်းကိုကျွန်တော်တို့အခြေပြုပြီးတော့မှအစေခံကျွန်နှစ်သူငယ်များဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်နှုတ်ကတော်ကိုဝင်ငါဖို့ရန်သင်ကြားဖို့ရန်ကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်။ခေါင်းစဉ်ကိုဒုတိယအကြိမ်မြောက်ကျွန်တော်ပြန်ပြောပေးချင်ပါတယ်။အစေခံကျွန်နှစ်သူငယ်များမာကု10 73ကနေ16အထိဖြစ်ပါတယ်။ရှေးဥစွာကျွန်တော်အခြေပြုမဲ့နှုတ်ကတော်ကိုဒီကျမ်းစာသင်ကြားခြင်းကိုခံယူနေကြတဲ့ညီကောင်မောင်နှမတွေအတူတကွကြားနာစေဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်။ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး10အပိုင်ငယ်73ကနေ16အထိဖြစ်ပါတယ်။ထိုအခါသူငယ်တို့ကိုလက်တော်နှင့်တို့စီခြင်းကအထံတော်သို့ဆောင်ခဲ့သည်ဖြစ်၍တပည့်တော်တို့သည်ဆောင်ခဲ့သောသူတို့ကိုအပြစ်တင်ကြ၏။ယေရှုသည်မြင်တော်မူလျှင်အမျက်တော်ထွက်၍ထိုသူငယ်တို့ကိုငါထံသို့လာပါလေစေ။မစီးတားကြနှင့်ဘုရားသခင်၏နိုင်ငံတော်သည်ထိုသို့သောသူတို့၏နိုင်ငံဖြစ်၏ငါအမှန်ဆိုသည်ကားအချင်းသူသည်ဘုရားသခင်၏နိုင်ငံတော်ကိုသူငယ်ကဲ့သို့မခံမယူထိုသူသည်နိုင်ငံတော်သို့မဝင်ရဟုမိန့်တော်မူပြီးမှသူငယ်တို့ကိုခြိပိုက်၍သူတို့အပေါ်မှာလက်တော်ကိုတင်လှဲ့ကောင်းကြီးပေးတော်မူ၏ဖတ်သွားတဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်မှာဘုရားရှင်ကောင်းကြီးပေးလာတဲ့သူရဲ့နှုတ်တော်တွေတရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အဖြစ်အသက်တာတည်တည်ပေါ်မှာဘုရားသခင်အသက်တပံပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်တဲ့ခဏဆုတောင်းအနံ့ချပါစို့ယေရှုရှင်ဖာကိုရော့ကိုယေရှုတင်တဲ့ဖာယေရှုတော်ကိုချီးမွမ်းပါတယ်တရပြီးတစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းထဲမှာသားတော်ကိုကောင်းကြီးပေးပြီးပို့ဆောင်လာတော့ကြောင့်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်လူသားဖြစ်တဲ့အတွက်ကြောင့်သားတို့ဟာတမန်တရားကိုမစုံမလင်သိပါတယ်ဖမစုံမလင်လဲကြားပြောဝေငှသင်ကြားတတ်ပါတယ်သို့တော်လည်းနှုတ်ကပတ်တော်ကောင်းချီးပေးပြီးတော့မှအတ္တတာအတီးတီးအားယေရှုခရစ်၌စုံလင်သောအဖြစ်သို့ရောက်စေဖို့ရန်မဆကောင်းချီးပေးချီးမြှောက်မဲ့သူဟာကိုရောတပိုင်းတာလင်ဖြစ်တဲ့အတွက်ကြောင့်ကိုရောရဲ့နာမတော်ကိုထပ်ဆင့်ပြီးချီးမွမ်းပါတယ်နှုတ်ကပတ်တော်လိလာခြင်းအားဖြင့်သားတို့အတူတကွကိုရောကိုကိုးကွယ်မဲ့အမှုရာကိုလက်တော်၌ဆက်ကပ်တဲ့အခါမှာရှင်ယေရှုဖခင်၏မြတ်သောနာမ၌ချီးမွမ်းလက်အချိန်တိုင်းကိုလက်တော်၌စက္ကန့်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ဒီနေ့မှာတော့အစေခံကျွန်နှစ်သူငယ်များဆိုတဲ့ခေါင်းစဉ်နဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့လေ့လာသွားဖို့ရန်ဖြစ်ပါတယ်အစေခံကျွန်လို့ပြောတဲ့ယေရှုခရစ်တော်ဘုရားရဲ့ကလေးသူငယ်တွေပေါ်မှာထားတဲ့သဘောထားဒီနေ့ကျွန်တော်နှုတ်ကပတ်တော်အားဖြင့်တွေ့မြင်ရမှာဖြစ်ပါတယ်ကျွန်တော်ဒီခရိယန်အတိုင်းဝိုင်းမှာကျွန်တော်တို့သွားလာအသက်ရှင်တဲ့အခါမှာမကြာခဏဆိုသလိုကျွန်တော်တို့မေးမြန်းခံရလေ့ရှိတဲ့မေးခွန်းတွေရှိပါတယ်အဲ့ဒါကတော့ကလေးသူငယ်ဘဝမှာကွယ်လွန်နှိမ့်ဆရောက်သွားရင်သူတို့လေးတွေဟာကောင်းငင်သွားမှာလားငရဲသွားမှာလားအဲ့ဒီမေးခွန်းပဲဖြစ်ပါတယ်တချို့ကတော့အဖြေပေးတယ်တည်သွားတဲ့ကလေးလေးတွေဟာခရစ်တော်မသိတဲ့မိဘနှစ်ပါးကစင်သက်ပေါက်ဖွာလာတဲ့သူတွေဖြစ်ရင်တော့သူတို့ဟာကလေးသူငယ်ပင်ဖြစ်လင်ကစားသိရင်သူတို့ငရဲသွားမယ်လို့သွန်သင်ချက်တွေလည်းရှိတယ်လို့တချို့ကတော့မိဘနှစ်ပါးဟာခရစ်တော်၌ဒုတိယကြိမ်မွေးဖွားထားတဲ့ယုံကြည်သူတွေဖြစ်မယ်ဆိုရင်တော့သူတို့ကလေးလေးဟာမွေးကင်းစအရွယ်ပဲဖြစ်ဖြစ်နော်စကားပြောတတ်စအရွယ်ပဲဖြစ်ဖြစ်အမတမငယ်ရွယ်တဲ့အရွယ်မှာကွယ်လွန်နှိမ့်ဆရောက်ခဲ့မယ်ဆိုရင်မိဘနှစ်ပါးဟာယုံကြည်သူဖြစ်နေတဲ့အတွက်ဒုတိယအချိန်မွေးဖွားခြင်းအတွေ့အကြုံကိုရရှိခံစားထားတဲ့သူတွေဖြစ်နေတဲ့အတွက်ကလေးလေးဟာမိဘတွေရဲ့ယုံကြည်ချက်ကြောင့်ကယ်တင်ခြင်းရောက်မယ်ဆိုတဲ့ဒီကျွန်တော်တို့ဖြေချမှုတွေလည်းကျွန်တော်မကြာခဏကြားရမှာဖြစ်ပါတယ်ဒီကနေ့တော့ကျွန်တော်တို့ဒီအစေခံကျွန်ဖြစ်တဲ့ယေရှုခရစ်တော်ဖော်ပြတဲ့သူငယ်များရဲ့အဖြစ်ဖြက်ကနေပြီးတော့မှအချိန်မတိုင်ခင်မှာငယ်ရွယ်စဉ်မှာကွယ်လွန်နှိမ့်ဆရောက်သွားတဲ့ကလေးတွေရဲ့အနာဂတ်ကလေးတွေရဲ့ကယ်တင်ခြင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အခြေတဝင်းအသေးစိတ်လေ့လာသွားဖို့ဖြစ်ပါတယ်ကျွန်တော်ရှင်မောဂုခရစ်ဝင်ကျမ်းခန်းကြီး
အပိုက်ငယ်73ကိုစလာတဲ့အခါမှာကျမ်းစာကပြောလဲထိုအခါတဲ့သူငယ်တို့ကိုလက်တော်နှင့်တို့စီချင်းကအထံတော်သို့ဆောင်ခဲ့သည်ဖြစ်၍တပည့်တော်တို့သည်ဆောင်ခဲ့သောသူတို့ကိုအပြစ်တင်ကြ၏လို့ပြောပါယေရှုခရစ်တော်ဘုရားဟာဘယ်နေရာကိုပဲရောက်သူဗမာပဲရှိသူနဲ့ထိတွေ့ဆက်ဆံနေတဲ့လူမှုအတိုင်းဝိုင်းကိုကောင်းကြီးမင်္ဂလာဖြစ်စေတဲ့ပုဂ္ဂိုလ်တော်များဖြစ်ပါတယ်ဟာလေလုယာလူနာတွေခရစ်တော်စီရောက်လာရင်အနာရောဂါငြိမ်းတယ်မျက်စိကန်းတဲ့သူမျက်စိမြင်တယ်လူနာရောဂါဆွဲတဲ့သူတွေတန့်ရှင်းချင်းရောက်တယ်ခြေမစွမ်းတဲ့သူတွေလမ်းပြန်လျှောက်နိုင်တယ်လက်သေးတဲ့လူတွေလက်ပြန်ကောင်းတယ်နားမကြားနားပင်ပြီးစကားအားတဲ့သူတွေနားလေးပြန်ကြားတယ်စကားလေးပြန်ပြောနိုင်တယ်ဒါကြောင့်ကျွန်တော်မြင်ပါတယ်သူငယ်တွေရဲ့မိဘတွေပဲဖြစ်သူငယ်တွေကိုအုပ်ထိန်းတဲ့ဦးလေးအတော်တွေပဲဖြစ်အကိုအမတွေပဲဖြစ်သူတို့ရဲ့သားသမီးတွေသူတို့ရဲ့ညီငယ်ညီမငယ်တွေခရစ်တော်ရဲ့တိုးထိခြင်းအဖြစ်ကောင်းကြီးမင်္ဂလာဖြစ်စေဖို့ရန်အတွက်အရှင်ယေရှုရှိရာအရက်ကိုကလေးလေးတွေကိုခေါ်လာတာပဲဖြစ်ပါတယ်သူတို့ရည်ရွယ်ချက်သိကောင်းတယ်နော်သူတို့သားသမီးလေးတွေကိုအရှင်ယေရှုကိုတိုးစေခြင်းနဲ့ရည်ရွယ်ချက်ကတော့အရှင်ယေရှုတိုးထိခြင်းအဖြစ်သူတို့သားသမီးတွေမှာမင်္ဂလာဖြစ်စေဖို့ဖြစ်တယ်ဒါပေမဲ့တပည့်တော်တွေကမကြိုက်ဘူးဗျကလေးတွေကိုခရစ်တော်စီခေါ်လာတဲ့လူတွေကိုတပည့်တော်တွေကအပြစ်တင်သူတို့အပြစ်တင်မှုအသေးစိတ်ကိုကျွန်တော်မတွေ့ရပင်ဖြစ်နိုင်တာမင်းတို့ကပါလဲဒါလူကြီးတွေကြီးပဲစုဝေးတဲ့အစီအစဉ်မှာကလေးတွေနဲ့ရှုပ်ရှက်မင်းတို့ဘာလို့ခေါ်လာတာလဲငါတို့ရပိငါတို့ဆရာသမားကိုဘာလို့လာနှောက်ယှက်တယ်ဆိုပြီးတပည့်တော်တွေကခေါ်လာတဲ့မိခင်ဖခင်တွေပဲဖြစ်ဦးလေးတော်တွေအကိုအမတွေကိုအပြစ်တင်ပါလိမ့်မယ်အဲ့မှာခရစ်တော်ဘာပြောလဲယေရှုသည်မြင်တော်မူလျင်တဲ့အပိုင်ငယ်14မှာအမျက်တော်ထွက်၍ထိုသူငယ်တို့ကိုငါထံသို့လာပါလေစေမစီတာကြနဲ့လို့ပြောပါကျွန်တော်ယနေ့21ရာစုအသင်းတော်တွေမှာလဲကလေးတွေနဲ့ပတ်သက်တဲ့သဘောထားတွေကွဲပြားခြားနားပါတချို့အသင်းတော်တွေမှာဆိုရင်ကလေးတွေအသင်းတော်အစအဦးထဲမှာဝိပုကိုးကွယ်ခြင်းနေရာမှာငိုလိုက်ယူလိုက်ပြေးလိုက်လွှားလိုက်စော့လိုက်လှုပ်လုံးတဲ့အခါမှာတချို့ကဘာလို့လဲဆိုရင်ကလေးတွေပဲဖြစ်ကလေးမိခင်တွေကိုပဲဖြစ်ဝိပုကိုးကွယ်ခြင်းအနောက်အရှက်မဖြစ်အောင်ဆိုတော့မှန်လွန်အခန်းကြီးတစ်ခန်းထဲမှာထည့်ထားကြတယ်တို့မှန်လွန်အခန်းထဲကနေဆရာတရားဟောတာမြင်ရတယ်ကျွန်တော်မြင်ပါတယ်ဆရာရဲ့အတန်လဲတို့မိုက်ကနေတဆင့်တို့အခန်းထဲမှာကြားပါလိမ့်မယ်ပိဿတ်တွေမြင်တို့ကပိဿတ်နဲ့ဓာတ်ရိုက်တော့မထိတွေ့ဘူးဂျားမှာမှန်ချထားတယ်အဲ့လိုမျိုးအသင်းတော်တွေလည်းကျွန်တော်တွေ့ဘူးမြင်ဘူးတယ်တချို့သင်းအုပ်ဆရာကျွန်တော်ကိုယ်တိုင်လည်းပါပါတယ်အဲ့ထဲမှာကျွန်တော်တို့ကတော့ဘာခံယူလဲဆိုရင်ဘာဖြစ်ကလေးဖြစ်တဲ့အတွက်ကြောင့်ငိုတတ်တယ်စော့တတ်တယ်နော်ရန်ဖြစ်တတ်တယ်ကိစ္စမရှိဘူးဝိပုကိုးကွယ်ခြင်းထဲမှာသားသမီးတွေပါဝင်တတ်အောင်ဟိုနှုတ်ဆုအရွယ်ဘုစုခုအရွယ်ကလေးကဝိပုကိုးကွယ်ခြင်းထဲမှာကလေးတွေပါဝင်တတ်အောင်မိခင်တွေဖခင်တွေကိုကျွန်တော်အများအားပြောတယ်ခေါ်ခဲ့ပါတခြားသောကလေးတွေပေါ်မှာစိတ်မရှိတဲ့တခြားသောသူတွေကျွန်တော်ပြောတယ်သဘောထားကြီးပေးပါကလေးတွေဟာဝိပုကိုးကွယ်ခြင်းထဲမှာငယ်လေးကလေးကအသားကျနေဖို့လိုတယ်အဲ့ဒါမှပဲကြီးပြင်းလာတဲ့အခါမှာတို့အတွက်ကြီးမားတဲ့အထောက်အကူဖြစ်စေမယ်တချို့ကြတော့ကလေးတွေရှုပ်တယ်ကလေးတွေကဝိပုကိုးကွယ်ခြင်းကိုငိုတန်တွေနဲ့အနှောက်ယှက်ပေးတယ်ဒါကြောင့်ကိုယ်ကလေးကိုရင်ထွက်သွားပါမိဘအလိုက်သီးနဲ့ထွက်တာတော့ပြဿနာမရှိဘူးတချို့ကြတော့လေဟာလာအဲ့လိုပြောလို့ကလေးတွေဖះเจ้าထဲမှာကြိုက်တလောက်ဆော့ဟာလာခွင့်ပြုပေးလို့ကျွန်တော်ပြောမှာကိုယ်ကလေးတော့ကိုတင်းလျှောက်ပတ်ဆိုတော့ထိန်းချောင်းဖို့တော့လိုတယ်ဟာလာအခုဖះเจ้าအရှိတီထွက်သင်ဟုတ်ဆရာတရားဟောနေတဲ့မိုက်တွေကိုသွားခလုတ်တိုက်အမျိုးတွေတော့ဝိပုကိုးကွယ်တဲ့သူအများစုကအနှောက်ယှက်ပေးတာတော့မလုပ်သင့်ဘူးပေါ့နော်ဖြစ်နိုင်ရင်တော့ဟာလာကလေးကိုထိန်းလေးနဲ့နော်သင်ဟုတ်ဆရာတရားဟောတာကိုကြားလို့ရတဲ့အကွာအဝေးလောက်မှာနေသင့်တယ်လို့တော့ကျွန်တော်မြင်တယ်သူများတော့မျက်စိနှောက်အောင်တော့မလုပ်နဲ့ပေါ့နောက်မြင်ကွင်းကနေလဲကလေးမိဘတွေထွက်သွားအောင်ကလေးတွေထွက်သွားအောင်လဲယုံကြည်သူတွေကသဘောထားသေးသိမ်စွာနဲ့မောင်းထုတ်တာမျိုးလဲမဖြစ်သင့်ဘူးရှင်လဲလျှောက်တာပြားလဲဆွဲသွားဆိုသလိုကလေးတွေကိုဝိပုကိုးကွယ်ခြင်းထဲမှာသဘောထားကြီးစွာနဲ့လက်ခံဖို့လိုတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်အဲကြောင့်ကျွန်တော်ပြောမယ်နော်ဆရာတို့ဖះเจ้าတော့လာခြင်းတယ်ကလေးတွေသိရှုပ်တာပဲကလေးတွေစကားအများများတာပဲအဲ့လိုမျိုးပြောတာတွေရှိမယ်ဆိုရင်တော့ကျွန်တော်နှုတ်ကပတ်တော်နဲ့ဘာဖော်ပြပေးချက်ဆိုရင်ယေရှုခရစ်တော်ဖះတော်မှာသူ့စီလာတဲ့ကလေးတွေကိုတပည့်တော်တွေက
မကြိုက်လို့ကလေးတွေခေါ်လာတဲ့လူတွေပြစ်တင်တဲ့အခါမှာခရစ်တော်ကပြောလဲကလေးတွေကိုမစီးတားနဲ့လို့ပြောပါတယ်ဒါကြောင့်ကျွန်တော်ပြောချင်ပါတယ်ကျွန်တော်ပါဝင်တက်ရောက်နေတဲ့အသင်းတော်တွေဟာလဲကျွန်တော်တို့ရဲ့အနာဂတ်ဖြစ်တဲ့ကလေးတွေကိုဟလာဝိပုကိုကွယ်ချင်းထဲမှာဟလာနားကြီးတယ်ကွာရှုပ်တယ်ကွာတစ်ချိန်လုံးငိုနေတာပဲတစ်ချိန်လုံးစော့နေတာပဲမလာလီကောင်းလီဆိုပြီးကလေးတွေကိုဝိပုကိုကွယ်ချင်းထဲမှာကန့်တတ်မှုတွေနဲ့ကျွန်တော်တို့ပိတ်ပင်မှုတွေနဲ့အသင်းတော်ပြင်ပအောင်ရောက်အောင်လုပ်လိုက်ဖို့မှုပဲနဲ့သူတို့ကိုကျွန်တော်ကြိုဆိုပြီးတော့ဘာဖြစ်ဖြစ်ဝိပုကိုကွယ်ချင်းထဲမှာလဲညီမရဲ့သမီးလေးညီမရဲ့သားလေးကငိုနေရင်လဲအစာမလို့ဖြစ်မှာပါမထွက်သွားပါနဲ့ဖြစ်နိုင်ရင်ဟလာဝိပုကိုကွယ်ချင်းရဲ့နောက်ဆုံးလောက်မှနေပြီးတော့မှကလေးကိုချော့သိပ်ရင်းနဲ့တရားနာပါသားလေးလဲကြားပါစေသမီးလေးလဲကြားပါစေဆိုပြီးကျွန်တော်တို့ကသူတို့ကိုမေတ္တာနဲ့ဟလာဖေးမဖို့လိုတယ်တွဲခေါ်ဖို့လိုတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်အမှခရစ်တော်ပြောလိုက်တဲ့အချက်တစ်ချက်အပိုက်ငယ်14ရဲ့အဆုံးပိုင်းလေးမှာဖယားသခင်ဤနိုင်ငံတော်သည်ထိုတို့သောသူတို့ဤနိုင်ငံဖြစ်၏ထိုတို့သောဆိုတာကအပေါ်မှာပါတဲ့သူငယ်တွေကိုရည်ညွှန်းနေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ဒီနေ့ဝင်ကားမဲ့အစေခံကျွန်နှစ်သူငယ်များဆိုတဲ့နှုတ်ကပတ်တော်ခေါင်းစဉ်ကြီးအောက်မှာနံပါတ်1ဘေးခေါင်းစဉ်ကိုကျွန်တော်ဘယ်လိုပေးထားလဲဆိုရင်ဖယားသခင်ဤနိုင်ငံတော်သည်သူငယ်တို့ဤနိုင်ငံဖြစ်သည်ဆိုပြီးတော့မှကျွန်တော်ပထမတစ်ချက်အနေနဲ့ဖော်ပြပေးချင်ပါတယ်ပြန်ပြောပြရစီဖယားသခင်ဤနိုင်ငံတော်သည်သူငယ်တို့ဤနိုင်ငံဖြစ်သည်အဲ့မှာပြောတဲ့သူငယ်ဆိုတာပဂတိကလေးတွေကိုပြောတာဖြစ်ပါတယ်ပဂတိကလေးတွေကိုပြောတာဖြစ်ပါတယ်နော်တကယ်အသက်အရွယ်ရလူမှုအတိုင်းဝိုင်းမှာအငယ်ဆုံးသောသူတွေကိုရည်ညွှန်းနေတာဖြစ်ပါတယ်အဲ့လိုဆိုတော့ကျွန်တော်တို့မေးခွန်းမေးစရာရှိလားဒါဆိုရင်ဆရာကြီးဆရာမကြီးယေရှုခရစ်တော်ကဖယားသခင်ရဲ့နိုင်ငံတော်ဟာထိုကဲ့သို့သောသူတို့ရဲ့နိုင်ငံသူငယ်တွေရဲ့နိုင်ငံလို့ပြောတယ်ဒါပေမဲ့50ခုမြောက်သောစာလံအပိုက်ငယ်9မှာစာလံဆရာဒါဝိဒ်ကဘာဖော်ပြထားလဲဆိုရင်အကျွန်ုပ်ဒီမွေးစားကားပင်အပြစ်ပါလဲရှိပါ၏အမိဝမ်းထဲမှာပရိသေလူယူစင်ပင်အပြစ်ဆွဲပါ၏လို့ပြောတယ်တမန်တော်ရှင်ပေါလုကလည်းယောမဩဝါဒစာအခန်းကြီးဟလာ9အပိုက်ငယ်7မှာလူအပေါင်းတို့သည်အပြစ်ရှိသောကြောင့်သေခြင်းသို့ရောက်တယ်လို့ပြောတယ်တစ်ကော15 20မှာလည်းရှင်ပေါလုကဘာပြောလဲလူအပေါင်းတို့သည်အာဒံအားဖြင့်လူအပေါင်းတို့သည်အာဒံ၌ရှိခြင်းအဖြစ်သေခြင်းသို့ရောက်တယ်လို့ပြောတယ်ဆိုတော့ကလေးတွေကယ်တင်ခြင်းရောက်တယ်ဆိုတာကလေးတွေကောင်းကင်နိုင်ငံဝင်ခွင့်ရမယ်ဘုရားသခင်နိုင်ငံဝင်ခွင့်ရမယ်ဆိုတာဟုတ်ပါဟုတ်မလားဆိုပြီးတော့မှမေးခွန်းမေးလာเสียအကြောင်းရှိပါတယ်မှန်ပါတယ်ကလေးတိုင်းမှာမွေးရပါအပြစ်ရှိတာတော့မှန်ပါတယ်နော်မိခင်ရဲ့ဝမ်းထဲမှာသားလေးလားသမီးလေးလားမသိခင်မိခင်ရဲ့ဝမ်းအပြင်ဘက်ကိုမရောက်လာခင်ကတည်းကအမျိုးသမီးတစ်ယောက်ကသူ့ဝမ်းပိုက်ထဲမှာရင်သွေးလေးတစ်ယောက်ကိုလွယ်ထားရတယ်လို့သိလိုက်တဲ့ကိုဝင်ဆောင်မိခင်တစ်ယောက်ဖြစ်ပြီလို့သူသိလိုက်တဲ့အချိန်မှပင်လင်သူ့ရဲ့ဝမ်းထဲမှာရှိတဲ့ပရိသေရီသားလောင်းလေးဟာကျမ်းစာရဲ့သတ်မှတ်ချက်အရအာဒံ၌ရှိခြင်းအဖြစ်မွေးရပါအပြစ်ဆွဲကပ်နေပြီးသားဖြစ်ပါတယ်မွေးရပါအပြစ်ဆွဲကပ်တဲ့အတွက်ကြောင့်ကျမ်းစာရဲ့သတ်မှတ်ချက်အရတော့အာဒံ၌ရှိခြင်းအဖြစ်သူသည်သေခြင်းသို့မြေကြီးလက်ခတ်မလွဲသွားရမယ့်သူဖြစ်ပါတယ်ဒါပေမဲ့တစ်ဖက်မှာလည်းကျွန်တော်ပြန်ကြည့်မယ်ဆိုရင်မှန်ပါနဲ့ကလေးတွေမှာမွေးရပါအပြစ်ပါတာမှန်ပေမဲ့ကျွန်တော်တို့ကိုးကွယ်တဲ့ဖခင်ဟာဖြောက်မှတ်တဲ့ဖခင်ဖြစ်တယ်နော်ကျမ်းစာမှာကျွန်တော်အဲ့ဒါလေးကိုဖတ်ပြခြင်းနဲ့တရားဟောရာကျမ်းမှာတရားဟောရာကျမ်းခန်းကြီး32မှာအပိုက်ငယ်4လောက်မှာနော်ဖခင်သခင်သည်မူလအမြင့်ဖြစ်၍အမှုတော်သည်စုံလင်ပေ၏စီရင်တော်မူသမျှတို့သည်တရားနှင့်ညီလက်သစ္စာဆောက်သောဖခင်အပြစ်ကင်းလွတ်၍ဟောက်မှန်ဖြောက်မှတ်သောဖခင်ဖြစ်တော်မူ၏လို့ပြောပါတယ်အထူးသဖြင့်တော့စီရင်တော်မူသမျှတို့သည်တရားနှင့်ညီလက်ဖခင်သည်မတရားတာမလုပ်ဘူးမှန်ပါတယ်ကလေးတွေမှာမွေးရပါအပြစ်ပါပေမဲ့ကလေးတွေမှာကောင်းမကောင်းသိတဲ့ဉာဏ်မရှိသေးတဲ့အတွက်ကြောင့်နော်ကလေးတွေမှာကောင်းမကောင်းသိတဲ့ဉာဏ်မဖွင့်ဖြိုးသေးတဲ့အတွက်ကြောင့်ကလေးသူငယ်လေးတွေနှုတ်ဆက်တငယ်လေးတွေနော်ပီပိတကယ်ကလေးအရွယ်လေးတွေကတော့ကျမ်းစာရဲ့ဖော်ပြချက်အရဆိုရင်တော့ဘုရားသခင်ရဲ့နိုင်ငံတော်ဒီထို့သောသူတို့ရဲ့နိုင်ငံလို့ပြောတဲ့အတွက်ကြောင့်ကလေးငယ်ငယ်လေးတွေကတော့ကယ်တင်ခြင်းရောက်ဖို့ရန်အတွက်
တရားမှာတရားအာမခံချက်ရှိနိုင်တဲ့အနေအထားဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်တော့ယေရှုခရစ်တော်လက်ဝါးကားတိုင်းမှာအသေးခံအသွေးသွင်းခြင်းအဖြစ်ယေရှုခရစ်လက်ဝါးကားတိုင်းမှာအမှုပြီးပြီလို့ဟလာထုတ်ဖော်ကြေညာခြင်းအဖြစ်ခရစ်တော်သည်ကဘာပေါ်မှာရှိတဲ့တန်ပေါင်း9000ဒီဟူသောလူသားတွေအားလုံးကိုရွေးနှုတ်ကယ်တင်တဲ့အမှုကိုတရားမှာတရားပြီးပြတ်အောင်လှုပ်ဆောင်ထားပြီးသားဖြစ်ပါတယ်ဟာလေလုယာခရစ်တော်ရဲ့ရွေးနှုတ်ခြင်းတဲ့မှာတကဘာလုံးပါပြီးသားဧဝံဂေလိသတင်းစကားကိုကြားတဲ့လူလည်းပါတယ်မကြားတဲ့လူလည်းပါတယ်လက်ခံတဲ့သူလည်းပါတယ်လက်မခံတဲ့သူလည်းပါတယ်ခရစ်တော်ရဲ့ရွေးနှုတ်ခြင်းဟာမောင်ဖြူမောင်မဲမခွဲဘူးမဖြူမမဲမခွဲဘူးခရစ်တော်ရဲ့ရွေးနှုတ်ခြင်းကလူသားတိုင်းအတွက်ဖြစ်တယ်ကလေးတွေအတွက်လည်းပါတယ်လူကြီးတွေအတွက်လည်းပါတယ်ကလေးတွေကဧဝံဂေလိသတင်းစကားကိုကြားရင်လည်းသူတို့အသက်အရွယ်အရနားမလည်သေးဘူးဧဝံဂေလိသတင်းစကားကိုကြားအောင်တော့ယုံကြည်ခြင်းနဲ့တုတ်ပြန်ရကောင်းမှမသိတဲ့အတွက်ကြောင့်အမတန်မှငယ်ရွယ်တဲ့ကလေးလေးတွေကတော့ခရစ်တော်ကားတိုင်းပေါ်မှာအသေးခံခြင်းအဖြစ်ဘုရားသခင်ပြင်ဆင်ပေးတဲ့ခရစ်တော်ရဲ့ရွေးနှုတ်ခြင်းဟာသူတို့အတွက်ကယ်တင်ခြင်းအလိုအလျောက်ဖြစ်ပြီးသားဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒါကြောင့်ကလေးတွေအတွက်ကယ်တင်ခြင်းနဲ့ပတ်သက်တဲ့ပုံသင်နည်းကိုကျွန်တော်ဖော်ပြရမယ်ဆိုရင်ရွေးနှုတ်ခြင်းညီမျှခြင်းကယ်တင်ခြင်းဖြစ်ပါတယ်ပြန်ပြောမယ်ကလေးများအတွက်ကတော့ရွေးနှုတ်ခြင်းဒီပင်လင်ကယ်တင်ခြင်းဖြစ်ပါတယ်ဒါလို့သူတို့အရင်ငယ်တာအဲ့မှာမိကုံမေးစရာရှိတယ်ဒါဆိုရင်ဘယ်အသက်အရွယ်သတ်မှတ်မလဲဘယ်အသက်အရွယ်သတ်မှတ်မလဲအကျဉ်းချင်းတော့ကဘာပေါ်မှာရှိတဲ့ဓမ္မပညာရှင်တွေကတော့၄နှစ်အောက်လို့အများစုကသတ်မှတ်ပါတယ်အသက်၄နှစ်နဲ့အောက်ကလေးတွေအားလုံးဟာရွေးနှုတ်ခြင်းညီမျှခြင်းကယ်တင်ခြင်းဆိုတဲ့သတ်မှတ်ချက်ထဲမှာဘောင်ဝင်နိုင်တယ်လို့အများစုကသတ်မှတ်ပါတယ်ဒါကအကျဉ်းချင်းပါလေနံဓာတ်ထိတရားမှတရားဒီတိုင်းဖြစ်ရမလို့ကျွန်တော်ရည်ညွှန်းတာမဟုတ်ဘူးနော်ဘာလို့လဲဆိုရင်ကလေးတွေမွေးဖွားလာတဲ့အတိုင်းအဝိုင်းကြီးပြင်းလာတဲ့ပတ်ဝန်းကျင်အနေအထားပေါ်မူတည်ပြီးတော့ကောင်းမကောင်းသိသောဉာဏ်ဖွံ့ဖြိုးမှုအတိုင်းအတာကတနိုင်ငံနဲ့တနိုင်ငံလူမျိုးစုတစုနဲ့တစုကလေးတယောက်နဲ့တယောက်မတူနိုင်ဘူးဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်တချို့ကလေးတွေကတော့အကောင်ကြီးသာကြီးပေမဲ့ကောင်းမကောင်းသိတဲ့ဉာဏ်မဖွံ့ဖြိုးသေးတာရှိနိုင်တယ်တချို့ကတော့အကောင်လေးကသေးသေးလေးနော်ကောင်းမကောင်းသိတဲ့ဉာဏ်ဖွံ့ဖြိုးနေပြီနော်ဘာလို့လဲဆိုရင်အခုဒီခေတ်မှာကလေးငယ်ငယ်လေးကအစဖုန်းတွေကင်တယ်နော်ဗီဒီယိုကားတွေကြည့်တယ်သူတို့ကအတုမြင်အတက်သင်အဲဆိုသူတို့မှာသင်ယူစရာတွေအများကြီးရှိတယ်ကျွန်တော်ငယ်ငယ်တုန်းကဟာလာ9နှစ်6နှစ်မှာမသိနိုင်တဲ့အသိတရားတွေကိုဒီခေတ်ကလေးတွေကအကုန်သိနေပြီအားကြောင့်ဒီခေတ်မှာတော့နော်ရွေးနှုတ်ခြင်းညီမျှခြင်းကယ်တင်ခြင်းဟာ၄နှစ်အောက်ဆိုတာတော့မှပြောရတာနည်းနည်းလေးခက်တဲ့အနေအထားဖြစ်ပါတယ်အဲဆိုဒီခေတ်၄နှစ်ကလေးတွေကအသိဉာဏ်အရန်ကိုဖွံ့ဖြိုးနေပြီဒါကျွန်တော်ရေဘူးရပြောတာဖြစ်ပါတယ်ဆိုတော့အဲ့လိုကျွန်တော်ပြောတဲ့အတွက်ကြောင့်မလေးရှားမှာကျွန်တော်တွေ့ခဲ့ဘူးတဲ့တခြားဘာသာနေပြောင်းလဲတဲ့ညီမငယ်တယောက်ရှိတယ်သူ့နာမည်ကိုကျွန်တော်မြန်မာမှုပြုမယ်ဆိုတော့မဇဘယ်ပေါ့ဗျာနော်သူ့နာမည်အဲ့မဇဘယ်ဆိုတဲ့မယုံကြည်သူကနေပြောင်းလဲလာတဲ့ညီမလေးသူခင်မွန်းတရားလည်းမယုံကြည်သူကနေပဲပြောင်းလဲလာတာသူတို့နှစ်ယောက်ကမလေးရှားမှာတွေ့တယ်မလေးရှားမှာအိမ်အောင်ကြတယ်အခုတော့မြန်မာပြည်ထဲကိုပြန်ရောက်ပြီးတော့သူတို့ဒီစီးပွားရေးလုပ်ငန်းတွေတကယ်ကိုတိုးတက်အောင်မြင်နေတဲ့စုံတဲ့တွဲပေါ့တခါမှကျွန်တော်တို့ရဲ့လုပ်ဖော်ဆောင်ဘက်တယောက်ရဲ့ဒီသိက္ခာတင်တဲ့အခမ်းအနားပေါ့နော်လက်တင်မင်္ဂလာပေးတဲ့အခမ်းအနားကိုမလေးရှားနိုင်ငံစီတာပတ်မှာကျင်းပပြီးတော့မှကျွန်တော်ဘယ်ကိုသွားလဲဆိုရင်ဒီကလန်းမှာရှိတဲ့မြန်မာမိတ်တာရမှာကျွန်တော်တရားဟောဖို့အတွက်ကားငှားပြီးတော့မှကျွန်တော်တို့သွားပါတယ်ခုနပြောတဲ့မဇဘဲဆိုတဲ့တခြားဘာသာပြောင်းလဲတဲ့ညီမငယ်ကအဲ့ဒီအသင်းတော်မှာသူက Sunday School သင်ပေးတယ်ဆိုတော့သူကလိုက်လာတဲ့အခါမှာသူကဘာဖြစ်လဲဆိုတော့မဇဘဲကအဲ့လိုလိုက်လာတဲ့အခါမှာဒီကလေးတွေကိစ္စနဲ့ပတ်သက်ပြီးတော့မှတက်ဆီပေါ်မှာကျွန်တော်တို့ဆွေးနွေးကြတယ်ပြောဆိုကြတယ်နော်ကလေးတွေကယ်တင်ချင်းရောက်တာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ပြောဆိုတဲ့အခါမှာကျွန်တော်လည်းပြောပြပါတယ်ရွေးနှုတ်ခြင်းညီမျှခြင်းကယ်တင်ခြင်းနော်မှန်ပါတယ်ကလေးတွေမွေးရပါအပြစ်ပါပေမဲ့ကောင်းမကောင်းဟာလာမဖွင့်ဖြိုးသေးတဲ့
လေးနှစ်အောက်ကလေးတွေကတော့ဟာလာငယ်ရွယ်စဉ်ကာလမှာအသက်သေဆုံးခဲ့မယ်ဆိုရင်သူတို့ကခရစ်တော်ရဲ့ရွေးနှုတ်ခြင်းကိုယုံကြည်ခြင်းနဲ့တုံ့ပြန်စရာမလိုဘဲနဲ့သူတို့ဟာကယ်တင်ခြင်းကိုဟာလာအခမဲ့ကယ်တင်ခြင်းကိုလွတ်လပ်စွာခံစားခွင့်ရှိတယ်ဆိုပြီးကျွန်တော်ပြောတဲ့အခါမှာအဲ့မဆာဘယ်ဆိုတဲ့ညီမငယ်ကပြောလို့ဒါဆိုရင်ဆရာကြီးကလေးတွေကိုအေဝံဂေလိမပြောတော့ဘူးတဲ့ကလေးတွေကိုအေဝံဂေလိပြောရင်တော့မှနားလည်ခြင်းမှနားလည်အောင်မယ်ယုံကြည်ခြင်းနဲ့တုံ့ပြန်ခြင်းမှတုံ့ပြန်အောင်မယ်ဒါကြောင့်ကျွန်မကဒီ၄နှစ်အောက်ကလေးတွေကိုကျွန်မအနေနဲ့ဆိုရင်ကယ်တင်ခြင်းရောက်စေခြင်းတဲ့အတွက်ကြောင့်သူတို့ကိုဆက်ပြီးကြီးပြင်းခွင့်မပေးတော့ဘဲနဲ့ကလေးလေးတွေကိုတတ်ပစ်လိုက်တာပို့ပြီးမကောင်းဘူးလားဆိုပြီးတော့မှသူကဟာလာသူ့အတွေးလေးနဲ့သူပြောတာကိုကျွန်တော်ကြားဘူးပါတယ်ဒါကြောင့်ချက်တော်မိတ်ဆွေကလေးတွေအတွက်ကတော့ရွေးနှုတ်ခြင်းညီမျှခြင်းကယ်တင်ခြင်းဖြစ်ပါတယ်ဒါပေမဲ့အဲ့ကလေးလို့ပြောတဲ့အခါမှာလေရေဘူးရအဖြစ်၄နှစ်အောက်လို့ပြောပေမဲ့ကလေးတစ်ယောက်ချင်းစီရဲ့အသိဉာဏ်ပေါ်မှာမူတည်ပြီးတော့၎င်းမိမိရဲ့ကိုမိမိတာဝန်ယူတတ်မှုပေါ်မှာမူတည်ပြီးတော့၎င်းရလက်ကွာနိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကဲဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဓမ္မရာဆိုရင်ဒုတိယဆောင်ထဲကအဖြစ်တစ်ခုကိုလည်းကျွန်တော်ထည့်သွင်းပြီးတော့မှဖော်ပြပေးချင်ပါတယ်အဲ့ဒါကတော့ဒါဝိဒ်ရဲ့အဖြစ်ဖြစ်ပါတယ်ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး7ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး7ကိုကျွန်တော်ဖော်ပြပေးချင်ပါတယ်တမန်ကျမ်းစာမှာဘာပြောလဲဆိုရင်ဘယ်လောက်မှကြည့်မလဲဆိုရင်အပိုက်ငယ်23မှာ212မှာယခုမှသူငယ်သေးပြီအဘဲကြောင့်အစာရှောင်ရမည်နီသူငယ်ကိုပြန်၍ဆောင်ခဲ့နိုင်သလောသူရှိရာသို့ငါသွားရမည်သူသည်ငါရှိရာသို့မပြန်မလာရဟုမိန့်တော်မူ၏ဒီစကားကိုပြောနေတဲ့သူဟာဒါဝိဒ်မင်းကြီးဖြစ်ပါတယ်ဓမ္မရာဇဝင်ဒုတိယဆောင်ခန်းကြီး7မှာဒါဝိဒ်ဟာကံပပိုင်ယောက်ျားရှိတဲ့ဘာသရှေဘဆိုတဲ့အမျိုးသမီးနဲ့မှားယွင်းပါတယ်အဲ့ဒီမှားယွင်းမှုရဲ့ရလဒ်အနေနဲ့အဲ့ဒီအမျိုးသမီးဟာကိုဝင်ရသွားပါပညာတိကျမ်းအရဆိုရင်အိမ်တော်ကြီးဖောက်ပြန်တဲ့အမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်သူတို့ကြောက်ခဲနဲ့မတိမချင်းပေါက်တတ်ရမှာဖြစ်ပါတယ်ဆိုတော့ဒါဝိဒ်ကလင်ရှိမယားကိုပြစ်မှားပြီးလင်ရှိမယားကကိုဝင်ရသွားတဲ့အခါမှာဒီကိုဝင်ကိုဖုံးဖို့ရန်အတွက်သူစူးစမ်းတယ်ပထမဗတရှေဘရဲ့ခင်မွန်းတဲ့ဥရိယကိုရှေ့တန်းကနေပြန်ခေါ်တယ်ရေဝချက်ကတော့သူဇနီးတဲ့နဲ့ပေါင်းသင်းဖို့တစ်ဖက်ကနေကြည့်မယ်ဆိုဘုရားသခင်ကအရာခတ်သိန်းကိုထိန်းချုပ်တဲ့အရှင်ဖြစ်တဲ့ကြောင့်ဥရိယကအရက်မူးတာတောင်မှအိမ်ပြန်မအိပ်ဘူးဗျဒီကြိုးပမ်းမှုမအောင်မြင်တဲ့အခါမှာဒါဝိဒ်ကဘာလုပ်လဲစစ်တပ်မှာအကြီးအကဲဖြစ်တဲ့သူတူရွာဘစီမှာစာရေးပြီးတော့တိုက်ပွဲရဲ့အပြင်းထန်ဆုံးနေရာမှာဥရိယကိုတာဝန်ချထားပြီးတော့သူ့ရဲ့အကြံစီနဲ့အာမုန်လူမျိုးတွေရဲ့ဓာတ်ချက်နဲ့ဥရိယကိုတုတ်တင်ဖို့သူစီစဉ်ပါတယ်အတူချုပ်ပြောမယ်ဆိုရင်ဒါဝိဒ်ရဲ့အကြံအစီထဲမှာဥရိယသေဆုံးသွားတယ်ဥရိယသေဆုံးတဲ့အခါမှာဒါဝိဒ်ဘာလုပ်လဲသူများဇနီးသည်ကိုသူကကယ်တင်ရှင်ပုံစံမျိုးနဲ့ပုံဖမ်းပြီးတော့မှသိမ့်ပိုက်လိုက်တာဖြစ်ပါတယ်ဒါပေမဲ့ကျမ်းစာကတော့ပြောတယ်ဒါဝိဒ်ပြုသောအမှုသည်တဲ့ထာဝရဘုရားရှေ့၌ဆိုးတဲ့အမှုလို့ပြောပါတယ်ကျွန်တော်အရင်တရားဟောချက်တွေမှာလည်းပြောပါတယ်ဒါဝိဒ်ကကိုလတာကာလအပြစ်ကိုဝင်ဆောင်ရတယ်နော်ဒီခန်းစားချက်ကြီးနဲ့38ခုမြောက်သောစာလံမှာကျွန်တော်တို့အကျယ်တဝင့်တွေ့ရလိမ့်မယ်ဒါဝိဒ်ဗတရှေဘကိုပြစ်မှားတဲ့အပြစ်ဥရိယကိုတတ်တဲ့အပြစ်ကိုသူဝင်မခံဘဲနဲ့ဖုံးအုပ်ထားတဲ့အခါမှာသူခန္ဓာကိုယ်ထဲမှာနာကျင်မှုခံစားနေရတယ်ဗတရှေဘကလည်းဒါဝိဒ်နဲ့ရတဲ့မတရားသောမိထုံကနေရလာတဲ့ကိုဝင်ကိုလွှဲထားရတယ်အတူချုပ်ပြောမယ်ဆိုရင်ကလေးလေးကိုမွေးဖွားခံဒီမှာ prophet နာသန်ရောက်လာပြီးဒီအထုပ်ကိုဖြေပါတယ်ဒါဝိဒ်ရဲ့အပြစ်ကိုဖော်ပြလိုက်တယ်ဒါဝိဒ်ကချက်ချင်းပဲသူ့ပြစ်ကိုဝန်ခံတဲ့အခါမှာဒါဝိဒ်ဘုရားသခင်ရဲ့အပြစ်ခွင့်လွှတ်ခြင်းခံရတယ်ကျွန်တော်ကိုးကွယ်သောဘုရားသည်အပြစ်ဝန်ခံသောသူတိုင်းကိုအပြစ်ဖော်ပြခြင်းခံရပြီးနောက်အပြစ်ဝန်ခံသောသူတိုင်းကိုအပြစ်ခွင့်လွှတ်ခြင်းခံစားခွင့်ပေးတော်လဲအပြစ်ရဲ့ရလတ်အပြစ်ရဲ့ဆိုးကျိုးကိုတော့မိသူမဆိုရိတ်သိမ်းရမယ်ခံစားရမယ်တာဝန်ရှိတယ်အဲ့ဒီအပြစ်ရဲ့ရလတ်အနေနဲ့ဘာဖြစ်သွားလဲဒ
ဒါဝိဒ်နဲ့ပတ်သက်ရှိပါရတဲ့ကလေးလေးကသားလေးကအနာယောဂါဖြစ်ပါတယ်ကျွန်တော်မွေးကလေးကကျမ်းမာရေးပြဿနာရှိတဲ့ဒီကောင်ပေါင်းလေးပေါ့အဲ့တော့ဒါဝိဒ်ဘာလုပ်လဲ9ရက်တာကာလအစာရှောင်ပြီးဒီကလေးလေးအသက်ရှင်ဖို့ဆုတောင်းတယ်ဒါဝိဒ်က9ရက်တာကာလအစာမစားဟာလားဘုရားသခင်ရှေ့မှာတကယ်ညှိုးနွမ်းစွာနဲ့နော်ဒါပေမဲ့ကလေးလေးကဆုံးသွားတယ်ကလေးလေးဆုံးတာကိုဒါဝိဒ်ကသူ့ဘေးနားမှာရှိတဲ့နန်းလူနန်းသားတွေပြောတဲ့စကားတွေလှုပ်ရှားလှုပ်ဆောင်တာတွေကြည့်ချင်းရပြီသူသိတဲ့အခါမှာချက်ချင်းပဲရေမိုးချိုးအမွေးကြိုင်တွေလိမ့်ပြီးတော့မှဒါဝိဒ်ကအစားတောက်စားမယ်လို့ပြင်ဆင်တဲ့အခါမှာသူ့ငယ်သားတွေကနားမလည်ဘူးဘာပြောလဲအရှင်မင်းကြီးကလေးနေမကောင်းတော့ကတော့အစာရှောင်နေဆုတောင်းနေအခုကလေးသေတော့ပို့ပြီးဝမ်းနေရမှာဝမ်းမနေဘူးဒါဝိဒ်ဘာပြောလဲမဟုတ်ဘူးနော်သူပြောတဲ့စကားပြန်ဖတ်မယ်ယခုမှသူငယ်သေးပြီးတဲ့အဘဲကြောင့်အစာရှောင်ရမလဲသူငယ်ကိုပြန်ပြီးဆောင်ခဲ့နိုင်တယ်လို့သူရှိရသို့ငါသွားရမည်သူဒီငါရှိရသို့မပြန်မလာရဟုမိန့်တော်မူတယ်။ဒါဝိဒ်ပြောတဲ့စကားအယံကိုတိဆောက်เสียဖြစ်မှာဘာပြောလဲသူငယ်ကိုပြန်ခေါ်လို့မရတော့ဘူးသူငယ်ကငါရှိတဲ့နေရာကိုပြန်မလာတော့ဘူးငါကသူငယ်ရှိတဲ့နေရာကိုသွားရမှာတချို့ကလည်းအဲ့သူငယ်ရှိတဲ့နေရာဆိုတာသင်ချိုင်းပေါ့တချို့ကပြောတယ်ဒီနေရာမှာတော့ကျွန်တော်နားလည်တာကတော့ဒါဝိဒ်ဒီ23ခုမြောက်သောစာလံအပိုက်ငယ်6ကိုဆက်ဆိုတဲ့အခါမှာဒုတိယပိုင်းလောက်မှာသူဘာပြောလဲထာဝရဘုရားဤအိမ်တော်မှာအစဉ်အမြဲနေရပါလိမ့်မယ်လို့ဒါဝိဒ်ကပြောပါတယ်ဟာလေလုယဒါဝိဒ်ဒီငယ်ရွယ်စဉ်ဆယ်ကျော်သက်အရွယ်ကလေးကကယ်တင်ခြင်းစိတ်ချမှုခံစားထားတဲ့လူငယ်တစ်ယောက်ဖြစ်တယ်ဒါကြောင့်ဒါဝိဒ်သွားမယ့်နေရာဟာသိချတယ်ထာဝရဘုရားရဲ့အိမ်တော်ကောင်းကင်နိုင်ငံဖျားသခင်ရဲ့နိုင်ငံဒါဝိဒ်ဒီမှာပြောနေတယ်သူငယ်ဒီငါထံသို့မလားဟလာငါဒီသူငယ်ရှိရသို့သွားမယ်လို့ပြောတဲ့အခါမှာသူငယ်လေးသွားသောနေရာဒီမှန်ပါတယ်မြေမုတ်ကဖြစ်သောကြောင့်မြေမုတ်တို့ပြန်သည့်အားလို့ဆိုတာခန္ဓာကိုယ်ကတော့တင်ချမ်းရောက်တယ်ဒါသူငယ်လေးရဲ့ဝิญကြီးကတော့ထာဝရဘုရားရဲ့အိမ်တော်မှာရောက်နေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာဒါဝိဒ်ဘာလို့ကလေးသေတဲ့အခါမှာဝမ်းမနေတော့ဘဲနဲ့ဘာလို့ပျော်ပျော်ရွှင်ရွှင်နဲ့စားတောက်ဖို့ပြင်ဆင်လဲဆိုရင်သူ့သားလေးရဲ့ခရီးလမ်းဆုံးကိုဒါဝိဒ်ကစိတ်ချသေးချစွာနားလေသဘောပေါက်လို့ပဲဖြစ်ပါတယ်သူ့သားကောင်းငင်သွားတာသူ့သားအိမ်တော်ရောက်တာသူ့သားဖျားသခင်ရဲ့ရင်ခွင်ရောက်တာဒါဝိဒ်တရားမှတရားစိတ်ချတဲ့အတွက်ကြောင့်ဒါဝိဒ်ကလွတ်မြောက်ချင်းများစွာတတ်တာချင်းများစွာနဲ့အစားအသောက်စားဖို့ရန်သူပြင်ဆင်တာပဲဖြစ်ပါတယ်ဒီနေ့ကျွန်တော်ပြောချင်တာပါတယ်ဒါဝိဒ်သားလေးက9ရက်သားလေးကောင်းမကောင်းသိတဲ့ညာမဖွင့်ဖြိုးသေးဘူးတေတာနဲ့သူပဲသွားလဲကောင်းငင်သွားတယ်ကောင်းငင်သွားတယ်အလားတူပါပဲเนาะကျွန်တော်တို့ငငယ်လေးကလေးကအုံနောက်ပြက်နေတဲ့သူတွေတသက်ခါအောင်ယူနေတဲ့သူတွေဒီလူတွေရဲ့ကယ်တင်ခြင်းနဲ့ကျွန်တော်ပူဇော်မလို့ပါဒီလူတွေအတွက်လည်းတရားမျှတတဲ့ဘုရားဟာတရားမျှတမှုတွေလုပ်ပေးမယ်လို့ကျွန်တော်တရားမှတရားယုံကြည်ပါတယ်เนาะဒါကြောင့်ဒီပထမတစ်ချက်နဲ့ပတ်သက်ပြီးတော့နောက်ထပ်တာသကတစ်ခုကျွန်တော်ထပ်ပေးခြင်းတယ်အဲ့ဒါကတရားဟောရာကျမ်းအခန်းကြီး1လောက်ပါတရားဟောရာကျမ်းအခန်းကြီး1ပါအပိုက်ငယ်အရာဆိုရင်34တစ်ချက်နဲ့39တစ်ချက်ပေါ့ကျွန်တော်39ပဲကျွန်တော်ဖတ်လိုက်တရားဟောကျမ်းခန်းကြီး1အပိုက်ငယ်39မှာရန်သူလူယူရာဖြစ်မည်ဟုသင်တို့ဆိုသောသူငယ်များကိုသင်တို့ဆိုသောသူငယ်များထိုအခါကောင်းမကောင်းကိုပိုင်းခြားမသိနိုင်သေးသောသားသမီးများတို့သည်ထိုပြည်ကိုဝင်စား၍ငါပေးသည့်အတိုင်းသိမ်းယူကြလိမ့်မည်ဟာလေလုယဣသရေလလူမျိုးတွေမောရှေရဲ့ဥဆောင်မှုနဲ့သူတို့ယော်ဒန်မြစ်တစ်ဖက်ခါနန်ပြည်ကိုမလန်းမကန်းကမြင်လို့ရတဲ့နေရာအထိသူတို့စိုက်ရောက်လာပြီဖြစ်ပါတယ်ဒါကတော့ဘုရားသခင်ကဣသရေလလူမျိုးကိုခါနန်ပြည်ကိုစူးစမ်းเสียမလို့ပဲနဲ့ယုံကြည်ခြင်းနဲ့တက်သိမ်းခိုင်းတာပါဒါပေမဲ့ဣသရေလလူမျိုးတွေကခါနန်ပြည်သားတွေကကိုကြီးသလားမကြီးဘူးလားမြို့ကြီးတွေမှာနေလားမြို့သေးတွေမှာနေလားစသည်ဖြင့်ခါနန်လူမျိုးတွေရဲ့ဥယျာဉ်ခြံတွေကဘယ်လိုမျိုးလဲသူတို့ကစူးစမ်းခြင်းနဲ့တနည်းအားဖြင့်ပြောမယ်ဆိုဆက်စုခြင်းနဲ့ဘုရားသခင်အလိုတော်မရှိပေမဲ့သူတို့ရဲ့တောင်းဆိုမှုဘုရားရှင်ကအခွင့်တော်နဲ့ခွင့်ပြုလိုက်တယ်ဣသရေလလူမျိုး12မျိုးထဲကခေါင်းဆောင်12ယောက်ကိုမောရှေကရွေးကောက်ပြီးတော့အဲ့ထဲမှာယောရှုနဲ့ကာလက်အပါပေါ့လွတ်လိုက်တယ်သွားတော့ကတော့12ယောက်ကတလုံးတော်ရတယ်
ခါနန်ပြည်ကိုရပ်ပေါင်း40သူတို့စူးစမ်းတယ်ပြန်ရောက်လာတဲ့အခါမှာသွားတုန်းကတော့တလုံးတော့ရတယ်ပြန်လာတဲ့အခါမှာနှစ်ပါတီနှစ်အုပ်စုပွဲသွားတယ်ကာလက်နဲ့ယောရှုကတော့ခါနန်ပြည်ကိုယုံကြည်ခြင်းနဲ့ချက်ချင်းသိမ့်ပိုက်ဖို့ရန်စန္ဒပြုတဲ့2ယောက်ဖြစ်ပြီးကြံတဲ့10ယောက်ကတော့ခါနန်ပြည်ကလူတွေကအကောင်ကြီးတယ်မြို့ကြီးတွေမှာနေတယ်အားလည်းအရန်ကြီးတယ်ငါတို့နိုင်မှာမဟုတ်ဘူးသူတို့ရှေ့မှာငါတို့ကနှံကောင်ကဲ့သို့ဖြစ်တယ်ဒါကြောင့်ဘာဖြစ်လူတစ်ယောက်ကိုရွေးကောက်ပြီးလက်ရှိရောက်နေတဲ့နေရာကနေအေဂုတုတိုင်းပြည်ပဲပြန်ကြရအောင်ဆိုပြီးတော့မှ10ယောက်ကမကောင်းတဲ့သတင်းကိုကြားပြောတယ်ဣသရေလပရိသတ်6သိန်းအသက်20ကျော်တဲ့ယောက်ျားကြီးပဲ6သိန်းအဲ့ပရိသတ်ကဒီ10ယောက်ပြောတဲ့စကားကိုထောက်ခံတယ်အဲ့အတွက်ကြောင့်သူတို့ဒီသဲကန်တန်ရထဲမှာအတိအကျဆိုတော့38နှစ်လောက်ပေါ့သူတို့ဘာလုပ်လဲလေပတ်ရတယ်လှည့်လေရတယ်အဲ့38နှစ်ဆိုတာကသဲကန်တန်ရမှာအသက်20ကျော်ပြီးတော့မယုံကြည်ခြင်းနဲ့အသက်ရှင်ခဲ့တဲ့သူတွေရဲ့အတုပချပွဲကြီးဖြစ်တယ်တရက်ကိုတဖြုတ်နဲ့သိနေတာအစ္စရေးလူမျိုးတွေကအဲ့ထဲမှာဘယ်သူတွေမပါဘူးလဲဆိုရင်ဣသရေလလူမျိုးတွေကအသက်20ကျော်တဲ့သူကိုပဲစစ်တိုက်နိုင်တယ်လို့သတ်မှတ်တာအသက်20အောက်လူတွေအားလုံးကိုသူတို့ကကလေးလို့သတ်မှတ်တယ်အားကြောင့်ကျွန်တော်ပြောချင်တာကခါနန်ပြည်တဲ့ဝင်တဲ့မျိုးဆက်ထဲမှာဘယ်သူတွေပဲပါလဲဆိုရင်ဒုတိယမျိုးဆက်6သိန်းဟာသူတို့ကကလေးလို့သတ်မှတ်ပြီးတော့သူငယ်လို့သတ်မှတ်ပြီးတော့ကောင်းမကောင်းမသိနိုင်သေးတဲ့အရွယ်တွေဖြစ်ပါတယ်ကျွန်တော်ပြောချင်တာတော့လေတရားဟောရကျမ်းခန်းကြီး1အရာတော့သူငယ်ဆိုတာ20အောက်တည်ဒါတရားဟောရကျမ်းရဲ့အခင်းအကျင်းအရာဒီ21ရာစုမှာတော့ကျွန်တော်စောစောပြောသလို4နှစ်အောက်ကလေးတွေရေဘူးရအဖြစ်ဖြစ်နိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ကလေးတွေသိရင်ပဲသွားမလဲအဲ့တည်သွားတဲ့ကလေးရဲ့အသက်အရွယ်ရဲ့တည်သွားတဲ့ကလေးရဲ့ကောင်းမကောင်းပိုင်းခြားနိုင်မှုမိမိကိုယ်မိမိတာဝန်ယူနိုင်မှုပေါ်မှာမူတည်ပြီးတော့မှရေဘူးရအဖြစ်၄နှစ်အောက်ကလေးများသည်ရွေးနှုတ်ချင်းညီမျှချင်းကဲတင်ချင်းဆိုတဲ့ဖခင်ရဲ့ဂရုဏာတရားကိုခံစားနိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်မျှော်လင့်မိတဲ့အကြောင်းကျွန်တော်ပရမတ်တစ်ချက်အနေနဲ့ကျွန်တော်ဖော်ပြပေးခြင်းပါတယ်ကဲပရမတ်တစ်ချက်အဆုံးသတ်မယ်အစေခံကျွန်းတဲ့သူငယ်များနံပါတ်1ဖခင်သခင်ရဲ့နိုင်ငံတော်ဟာဘယ်သူတွေရဲ့နိုင်ငံလဲသူငယ်တွေရဲ့နိုင်ငံဖြစ်တယ်ဒါနဲ့ပတ်သက်ပြီးတော့မှရှင်မသက်ခရစ်ဝင်ကျမ်းခန်းကြီး18အပိုင်ငယ်14မှာကျွန်တော်တို့ CSC ကလေးတွေဆူနေတဲ့ကျမ်းပိုက်လေးဖြစ်ပါတယ်အဲ့ကျမ်းပိုက်လေးကိုကျွန်တော်ဖတ်ပြပေးချင်ပါတယ်ရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး18အပိုင်ငယ်14မှာထို့နည်းတူတဲ့ကောင်းကင်ဘုံ၌ရှိတော်မူသောသင်တို့အဘသည်ဤသူငယ်တယောက်ကိုမျှပျက်စီးစေခြင်းကအလိုတော်မရှိဘုရားရှင်နာမဘုန်းကြီးပါစေဘုရားရှင်ဟာကလေးတယောက်ချင်းစီကိုမဆုံးရှုံးခြင်းတဲ့အဆုံးအရှုံးမခံခြင်းတဲ့ပုဂ္ဂိုလ်တော်မြတ်ဖြစ်တယ်ဒါကြောင့်ကျွန်တော်ဒီကနေပါပြောပြခြင်းလဲကိုကလေးတွေရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့မှမိဘများအနေနဲ့ဒီနှုတ်ဆုကလေးတွေပဲဖြစ်နော်နှုတ်ဆုကလေးထက်ကြီးလာပြီးကောင်းမကောင်းသိတဲ့ညာစတင်ဖွံ့ဖြိုးလာတဲ့ကလေးတွေရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့မှတမလွန်ရေးကိုစိတ်အေးချင်တယ်ဆိုရင် Sunday School တက်တဲ့အရွယ် CSC တက်တဲ့အရွယ်တွေကို CSC ကိုပို့ဆောင်ဖို့ကျွန်တော်တိုက်တွန်းဖော်ပြပေးခြင်းပါတယ်နောက်ပြီးတော့ကျွန်တော်တို့အာဗြဟံရဲ့အသက်တာကိုကျွန်တော်ကြည့်တဲ့အခါမှာလေကျွန်တော်တွေ့ရတဲ့အရာလေးကျွန်တော်ဖော်ပြပေးခြင်းနဲ့ကဘာဦးကျမ်းအခန်းကြီး73မှာကဘာဦးကျမ်းအခန်းကြီး73လောတနဲ့အာဗြဟံလမ်းခွဲပြီးတဲ့နောက်ပိုင်းမှာအာဗြဟံကိုဘုရားသခင်ဘာပြောလဲကဘာဦး73:16မှာအာဗြဟံရဲ့အမျိုးအနွယ်နဲ့ပတ်သက်ပြီးတော့မှသင်အမျိုးအနွယ်ကိုမြေမုတ်ကဲ့သို့ငါများပြားစေပြီနော်အမှတွေ့ရမယ်သင်အမျိုးအနွယ်ကိုမြေမုတ်ကဲ့သို့ငါများပြားစေမယ်သို့ဖြစ်၍လူသည်မြေမုတ်ကိုရေတွက်နိုင်လင်သင်အမျိုးအနွယ်ကိုရေတွက်နိုင်ကြလိမ့်မည်ကဘာဦး73:16မှာဘုရားသခင်ကအာဗြဟံရဲ့အမျိုးအနွယ်ကိုမြေမှုန့်နဲ့ခိုင်းနိုင်ထားတယ်တင်စားထားတယ်ကဘာဦးကျမ်းခန်းကြီး15အပိုက်ငယ်9ကြတော့အာဗြဟံရဲ့အမျိုးအနွယ်ကိုဘုရားသခင်ကဘာနဲ့ခိုင်းနိုင်လဲဘာနဲ့တင်စားလဲအာဗြဟံကိုပြင်သို့ထုတ်ဆောင်တော်မူ၍မိုးကောင်းကင်ကိုမျှော်ကြည့်လော့ခြေများကိုရေတွက်နိုင်ရင်ရေတွက်လော့
သင်ဤအမျိုးအနွယ်သည်ထိုသို့ဖြစ်လိမ့်မည်ဟုမိန့်တော်မူ၏ဆိုလိုချင်တာကသင်ဤအမျိုးအနွယ်သည်ကျဲများကဲ့သို့ဖြစ်လိမ့်မယ်လို့ဆိုလိုတာပဲဖြစ်ပါတယ်ကပ္ပဦး73 16မှာတော့ကမင်းအမျိုးအနွယ်ဟာမြေမုတ်ကဲ့သို့ကပ္ပဦး15 9ရောက်လာတော့မင်းရဲ့အမျိုးအနွယ်ဟာကျဲကဲ့သို့ဒီမှာလည်းဝိညာဉ်ပိုင်းဆိုင်ရာသင်ခန်းစာရှိပါတယ်ချစ်တော်မိတ်ဆွေနဲ့ကျွန်တော်တို့ကိုဘုရားသခင်စုချလို့ပေးသနာထားတဲ့ကလေးလေးတွေဟာကပ္ပဦး73 16မှာပါတဲ့အာဗြဟံရဲ့အမျိုးအနွယ်မြေမှုတ်ကဲ့သို့သောအမျိုးအနွယ်နဲ့အလားတန်တူပါတယ်သူတို့မှာမွေးရပါအဖြစ်ပါတယ်အာရ၌ရှိခြင်းအဖြစ်သေခြင်းသို့သွားမဲ့သူတွေဖြစ်တယ်၄နှစ်မပြည့်ခင်ဒါကျွန်တော်ရေဘူးရဆန်ဆန်ပြောတာပါအချိန်ထိတော့ရွေးနှုတ်ခြင်းညီမျှခြင်းကဲတင်ခြင်းဖြစ်တယ်ဒါပေမဲ့၄နှစ်ထက်ကျော်လာရင်တော့အဲ့ဒီမြေမှုတ်ကဲ့သို့သောကျွန်တော်တို့သားသမီးများဟာဘာဖြစ်ဖို့လိုလဲဆိုရင်ကောင်းကင်ကျယ်ကဲ့သို့သောသားသမီးတွေဖြစ်ဖို့လိုလာတာဖြစ်ပါတယ်အာဗြဟံအတွက်တော့မြေမှုတ်ကဲ့သို့သားသမီးဆိုတာလက်ရှိအရှေ့အလယ်ပိုင်းဒေသမှာရှိတဲ့ဇာတိအသွေးသားဣသရေလလူမျိုးတွေကိုယဉ်ညွန်းပြီးတော့ကောင်းကင်ကျယ်ကြတော့အာဗြဟံကနေဆင်းသက်လာတဲ့ယေရှုခရစ်တော်ကိုယုံကြည်ခြင်းအဖြစ်ယနေ့အသင်းတော်ထဲမှာခရစ်တော်ရဲ့ကိုယ်ခန္ဓာဆိုတဲ့အသင်းတော်ထဲမှာရောက်ရှိနေတဲ့မိတ်ဆွေနဲ့ကျွန်တော်တို့လိုယုံကြည်သူတွေကိုယဉ်ညွန်းတာဖြစ်ပါတယ်ဣသရေလလူမျိုးသည်မြေမှုတ်ကဲ့သို့သောအာဗြဟံရဲ့အမျိုးအနွယ်ဖြစ်ပြီးအသင်းတော်သည်ကောင်းကင်ကျယ်ကဲ့သို့သောအာဗြဟံရဲ့အမျိုးအနွယ်ဖြစ်ပါတယ်ဒါကဝိညာဉ်ပိုင်းဆိုင်ရာသင်ခန်းစာတစ်ခုနောက်တနည်းပြောမယ်ဆိုရင်ကျွန်တော်တို့အသွေးအသားနဲ့မွေးဖွားထားတဲ့ကျွန်တော်တို့ရဲ့သားသမီးများသည်မြေမှုတ်ကဲ့သို့သောသားသမီးများဖြစ်ပြီးသူတို့သည်ကောင်းမကောင်းသိတဲ့ဉာဏ်ဖွံ့ဖြိုးလာပြီဆိုရင်တော့ရွေးနှုတ်ခြင်းညီမျှခြင်းကဲတင်ခြင်းမဖြစ်နိုင်တော့တဲ့အတွက်ကြောင့်သူတို့သည်ဧဝံဂေလိသတင်းစကားကိုကြားပြီးယုံကြည်ဖို့ရန်လိုအပ်တဲ့အတွက်ကြောင့်ကျွန်တော်ဘာလုပ်ရမလဲဧဝံဂေလိတရားကိုသူတို့ကိုကျွန်တော်ဝေငှဖို့လိုတယ်ဧဝံဂေလိသတင်းစကားကိုသဘောပေါက်မှသာလျှင်သူတို့သည်မြေမှုတ်ကဲ့သို့သောသားသမီးအသွေးသားနဲ့တော်ဆက်သောသားသမီးမှသည်ဝိညာဉ်ရေးရာအရာကျွန်တော်နဲ့တော်ဆက်တဲ့ကောင်းကင်ကျယ်ကဲ့သို့သောသားသမီးများအဖြစ်ပြောင်းလဲမှာဖြစ်ပါတယ်ဒါကြောင့်ကိုယ့်ကိုဘုရားသခင်ဆုချတဲ့သားသမီးတွေ၄နှစ်ကျော်လာပြီဆိုရင်ကိုမေးခွန်းမေးပါငါကလေးတွေကမြေမှုတ်ကလေးတွေလားကျယ်ကလေးတွေလားဒီလိုစဉ်းစားဖို့ဖြစ်ပါတယ်မြေမှုတ်ကလေးတွေဆိုရင်တော့သူတို့အသွေးဘုရားသခင်ကမိတ်ဆွေစီမှာပြန်တောင်းနိုင်ပါတယ်နော်မိတ်ဆွေကဧဝံဂေလိဝေငှလို့ရရသားနဲ့Sunday School ပို့လို့ရရသားနဲ့မပို့ခဲ့လို့သူတို့အသက်ဝိညာဉ်ဆုံးရှုံးတယ်ဆိုရင်တော့မိဘတွေမှာအဓိကတာဝန်ရှိတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ကိုယ်တိုင်ပြောတတ်ရင်ပြောပါကိုယ်တိုင်မပြောတတ်ရင်ပြောတတ်တဲ့သူတွေနဲ့ကလေးတွေကိုတွေးဆုံစေခြင်းအပြင်သူတို့ရဲ့တမလွန်ရေးကိုမိတ်ဆွေကြိုတင်စိတ်အေးဖို့ရန်အတွက်ပြင်ဆင်ထားဖို့လိုအပ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကဲဒုတိယတစ်ချက်ကဘုရားသခင်ရဲ့နိုင်ငံတော်ဟာဘသူတွေရဲ့နိုင်ငံလဲကျွန်တော်မာကုအခန်းကြီး10အပိုက်ငယ်15နဲ့16ကိုကျွန်တော်တဖန်ပြန်ပြီးတော့မှသွားချင်ပါတယ်အဲ့မှာတော့ဘာပြောလဲဆိုရင်ငါမှန်ဆိုသည်ကားတဲ့ပထမပိုင်းမှာတော့ဘုရားသခင်ရဲ့နိုင်ငံဟာကလေးတွေရဲ့နိုင်ငံဆိုတာခရစ်တော်ကပြောပြီး15ရောက်လာတဲ့ခါမှာတော့ငါမှန်ဆိုသည်ကအကျဉ်သူသည်ဆိုတာမိသူမဆိုမိတ်ဆွေလည်းဖြစ်နိုင်တယ်ကျွန်တော်လည်းဖြစ်နိုင်တယ်နော်ဘုရားသခင်နိုင်ငံတော်ကိုသူငယ်ကဲ့သို့မခံမယူထိုသူသည်နိုင်ငံတော်သို့မဝင်ရဟုမိန့်တော်မူပြီးမှဒါကြောင့်ဒုတိယတစ်ချက်ကတော့ဘုရားသခင်၏နိုင်ငံတော်သည်သူငယ်ကဲ့သို့ခံယူသောသူတို့၏နိုင်ငံဖြစ်သည်ဟာလေလုယာကလေးဆိုတာစောရကမတက်ဘူးမေကုံမထုတ်ဘူးသူ့ထက်အသက်ကြီးတဲ့သူတွေပြောပြတဲ့အရာကိုသူကရိုးရိုးစင်စင်နှိမ့်နှိမ့်ချချလွယ်ကူကူနဲ့လက်သင့်ခံတာပဲဖြစ်ပါတယ်မှန်ပါတယ်ဘုရားသခင်ရဲ့နိုင်ငံတော်ဟာသူငယ်တွေရဲ့နိုင်ငံဖြစ်တယ်ပြီးတော့ဘုရားသခင်နိုင်ငံတော်ကိုသူငယ်များသာမကနောက်ထပ်ဝင်လို့ရတဲ့သူတွေရှိသေးတယ်အဲ့ဒါကအသွေးသားအရာလူကြီးဖြစ်တော်လဲဘုရားရဲ့နှုတ်ကပတ်တော်နဲ့ပတ်သက်ရင်ဘုရားရဲ့သွန်သင်ချက်တွေနဲ့ပတ်သက်ရင်ကလေးလေးလို့သဘောထားမျိုးနဲ့နှုတ်ကပတ်တော်ပေါ်မှာယုံကြည်ခြင်းတရားပေါ်မှာလက်သင့်ခံတဲ့သူတွေတုတ်ပြန်တဲ့သူတွေဟာဟလာသူငယ်ကဲ့သို့ခံယူသောသူများဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ရဲ့နိုင်ငံတော်ဟာသူတို့အတွက်လည်းဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကလေးတွေကတော့ရွေးနှုတ်ခြင်းကြီးများခြင်းကဲ့တင်ခြင်းကောင်းမကောင်းသိတဲ့ဉာဏ်ဖွင့်ဖြိုးတဲ့လူကြီးတွေသူတို့သည်
ကောင်းမကောင်းတဲ့ဉာဏ်ဖွင့်ဖြိုးသောလူကြီးဖြစ်တော်ညာလေဖခင်ရဲ့နှုတ်ကပတ်တော်ကဟာလာလူသည်အာရ၌ရှိခြင်းအဖြစ်အပြစ်သားဖြစ်တယ်ကျွန်တော်တို့ကဟာငါလဲကောင်းမကောင်းသိကြောင်းအပင်ရဒီကိုယ်တိုင်လည်းမခူးစားဘဲနဲ့ငါပါအပြစ်သားဖြစ်လဲဒါတွေစောရကမတက်ဘူးအာရ၌ရှိခြင်းအဖြစ်အပြစ်သားဖြစ်တယ်လို့ကျမ်းစာကပြောရင်ဟုတ်ကဲ့ပါအာရ၌ရှိခြင်းအဖြစ်ကျွန်တော်အပြစ်သားဖြစ်တယ်နော်အာရ၌ရှိခြင်းအဖြစ်အပြစ်သားဖြစ်တဲ့အတွက်ကြောင့်ဘဒုစီမမတင်တန်းတက်ဆရာမလို့ဘဲနဲ့အပြစ်တွေလုတ်တတ်တယ်ဟုတ်ကဲ့ပါနောက်ဒီအပြစ်သားတွေရဲ့လမ်းဆုံးဟာအပြစ်ငရဲဟုတ်ကဲ့ပါဘာမှစောရကမတက်ဘူးကျမ်းစာကဖြူရင်သူကဖြူတယ်ကျမ်းစာကမဲတယ်လို့ပြောရင်သူကမဲတယ်ကျမ်းစာကပေါ်ပြသမျှကိုစိုးစင်းမြစောရကမတက်မေကုံမထုတ်ပဲနဲ့ရိုးရိုးသားသားနှိမ့်နှိမ့်ချချနဲ့ကလေးလေးတယောက်လို့သူငယ်လေးတယောက်လို့ရိုးသားစွာဝန်ခံတုတ်ပြန်တဲ့သူတွေဟာကောင်းကင်နိုင်ငံတနည်းအားဖြင့်ဘုရားသခင်နိုင်ငံကိုသူငယ်ကဲ့သို့ခံယူတဲ့သူတွေပဲဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ပုံကြည့်ပါစေကျမ်းစာထဲမှာကျွန်တော်တာရကပြမယ်ဆိုရင်စောစောကတရားဟောကြားခန်းကြီး1မှာကျွန်တော်ပြောသွားပါတယ်အသက်20မကျော်တဲ့20အောက်တွေပေါ့19နှစ်အထက်တွေ6သိန်းခန္ဓာပြီးဝင်ရတယ်ဘာလို့လဲသူတို့ဒီကောင်းမကောင်းမပိုင်းခြားနိုင်သေးတဲ့အတွက်ဒီအသက်20အောက်6သိန်းနဲ့အတူအသက်20အထက်ဖြစ်ပေမဲ့ခန္ဓာပြီးဝင်ခဲ့ရတဲ့လူ2ယောက်ရှိတယ်စောစောကျွန်တော်ပြောခဲ့တဲ့ယုံကြည်ခြင်းအဆိုကိုတင်သွင်းတဲ့ကာလက်နဲ့ယုံကြည်ခြင်းအဆိုကိုထောက်ခံတဲ့ယောရှုတို့ဖြစ်တယ်သူတို့တော့အသက်ကြီးပြီပထမမျိုးဆက်6သိန်းထဲကအဝင်ဖြစ်တဲ့2ယောက်ဒါသူတို့ကဒုတိယမျိုးဆက်6သိန်းနဲ့အတူတူခန္ဓာပြီးဝင်ရတယ်ဘာလို့လဲယောရှုနဲ့ကာလက်ကဖခင်ရဲ့နှုတ်ကပတ်တော်ကိုသူငယ်ကဲ့သို့ခံယူတာပဲဖြစ်ပါတယ်เนาะဘာလို့လဲဆိုရင်ထွမြောက်ဝါကျမ်းအခန်းကြီး3မှာညစာကျွန်တော်ဖတ်ပြခြင်းနဲ့ထွမြောက်ဝါ3ပိုက်ငယ်8မှာသူတို့ကိုဣသေလလူမျိုးတွေကိုယဉ်ညွန်းတာဖြစ်ပါတယ်အဲဂုတ်တုပြည်အဲဂုတ်တုလူတို့လက်မှကယ်နှုတ်၍ခါနနိလူဟိတ္တိလူအာမောရိလူဖေရဇိလူဟိဝိလူယေပုသိလူတို့နေရာနုနဲ့ပြားရည်စီးတက်သောပြည်သို့ပို့ဆောင်ခြင်းကငါဆင်းလာပြီလို့ပြောပါတယ်ဖျားသည်အဲဂုတ်တုတိုင်းပြည်ကဣသေလလူမျိုးတွေကိုနှုတ်ဆောင်ခြင်းဆိုတဲ့ကောင်းသောအမှုကိုလည်းဣသေလလူမျိုးတွေအသက်တာထဲမှာအစပြုတယ်လို့နုနဲ့ပြားရည်စီးတက်သောပြည်တည်းဟူသောခါနန်ပြည်ထဲသို့ခေါ်သွင်းခြင်းဆိုတဲ့အဆုံးသတ်ခြင်းအမှုကိုလည်းလက်ဆက်သတ်ခြင်းအမှုကိုလည်းဘုရားသခင်ကပြုပေးတဲ့ပုံကိုယ်တော်များဖြစ်ပါတယ်ဆိုလို့ချင်းတော့ဒီဂတိတော်ကိုရကြတဲ့ကဣသေလလူမျိုးတွေဗာသိပြီလေအဲဂုတ်တုကငါတို့ကိုနှုတ်ဆောင်တဲ့ဘုရားဟာခါနန်ပြည်ထဲအထိငါတို့ကိုပို့ဆောင်နိုင်တဲ့ဘုရားဆိုတာဣသေလလူမျိုးတွေကတရားမှတရားသိထားပြီးသားဖြစ်ပါတယ်ဒီတမန်တရားကိုတရှို12ယောက်ကိုခါနန်ပြည်ထဲမှာရက်40စူးစမ်းဖို့ရန်ဆေလွတ်ပြီးပြန်လာတဲ့အခါမှာနော်တောလင်ရကျမ်းအခန်းကြီး73မှာအဲ့ဒီ12ယောက်ထဲကတစ်ယောက်ဖြစ်တဲ့ကာလက်ပြောတဲ့စကားကျွန်တော်အရန်တိဆောက်ဆရာဖြစ်ပါတယ်ကာလက်ဘာပြောလဲတောလင်ရ73ပိုက်ငယ်30မှာကာလက်ကလည်းချက်ချင်းခြီသွား၍ထိုပီကိုသိမ်းယူကြစို့အောင်နိုင်ကောင်းသည်ဟုဆို၍မောရှေရှေ့မှာလူများကိုငြိမ်းစေ၏ကာလက်ကလည်းချက်ချင်းခြီသွား၍ထိုပီကိုသိမ်းယူကြစို့ဟာလေလုယာယုံကြည်ခြင်းဘာသာစကားပြောတာလူအနေနဲ့ကြည့်မယ်ဆိုရင်တော့ကျွန်တော်အများအားပြောနေတဲ့ကြီးသုံးကြီးမြို့ကြီးတွေမှာနေတယ်လူတွေကအကောင်အကြီးကြီးတွေအားကလည်းကြီးသေးတယ်ကြီးသုံးကြီးဒါတွေကလည်းစိတ်ဝင်စားတာပါလေအဲကုတုတိုင်းပြည်ကငါတို့နှုတ်ဆောင်တဲ့ဖရားခါနန်ပြည်ထဲငါတို့ကိုပို့ဆောင်နိုင်တယ်အဲကြောင့်အခုပဲသွားတိုက်တယ်အောင်နိုင်ကောင်းတယ်အောင်ရမယ်ကာလက်ကယုံကြည်ခြင်းအဆိုကိုတင်သွင်းတယ်ယောရှုကအဲ့ဒါကိုအာမန်ထူးတယ်သူတို့2ယောက်ပဲဘယ်ဝင်ရလဲနှုတ်နဲ့ပြားရည်စီးတက်သောခါနန်ပြည်ထဲကိုအသက်40ကျော်အရွယ်မှာเนาะသူတို့ဝင်ရောက်ခွင့်ရတာဖြစ်တယ်ကျမ်းစာအရဆို80ကျော်ပေါ့နော်ယောရှုအသက်တော့ကျွန်တော်မသိဘူးကာလက်အသက်ကတော့85နှစ်လောက်မှာခါနန်ပြည်ထဲသူဝင်ရတယ်မောရှေသူ့ကိုဆေလွတ်တုန်းကသူ40အရွယ်ဆိုတော့ကျွန်တော်ပြောချင်တာကဒီကနေ့ပေးချင်တဲ့တမန်တရားသတင်းစကားကဘာလဲဆိုတော့ကာလက်နဲ့ယောရှုအသက်40ကျော်မှနော်အရွယ်တော်တော်လွန်မှဘာလို့ခါနန်ပြည်ထဲဝင်ရလဲရိုးလေးပါပဲဖခင်ရဲ့နှုတ်ကပတ်တော်ကိုသူငယ်ကဲ့သို့
ခံယူတဲ့အတွက်ကြောင့်ဖြစ်ပါတယ်သူငယ်ဆိုတာမေကုံမထုတ်ဘူးစောရကမတက်ဘူးဖြူတယ်ကျန်းစာကဖြူတယ်လို့ပြောတဲ့ဟာဖြူတယ်မဲတယ်လို့ပြောတဲ့ဟာမဲတယ်သူတို့ရဲ့ညံညံတဲ့တွေသုံးပြီးနှုတ်ကပတ်တော်ကိုအဖြေမထုတ်ဘူးနှုတ်ကပတ်တော်ရဲ့ရိုးရှင်းတဲ့ဖော်ပြချက်ကိုကလေးကလေးလိုပဲခံယူတာဖြစ်တယ်ဒါကျွန်တော်လည်းဒီနေ့မိမိအသက်တာမိမိပြန်လဲပြီးတော့မှကျွန်တော်စမ်းစစ်စင်ကြင်စေချင်ပါတယ်လူကြီးတွေအတွက်ကတော့ရွေးနှုတ်ခြင်းတစ်ခုတည်းနဲ့ကဲတင်ခြင်းမခံစားနိုင်ပါရွေးနှုတ်ခြင်းသတင်းစကားကိုဧဝံဂေလိသတင်းစကားအနေနဲ့တဆင့်ကျွန်တော်တို့ကြားဖို့လိုပါတယ်ကြားသောအရာကိုကျွန်တော်တို့ကယုံကြည်ခြင်းနဲ့တုတ်ပြန်ပြီးမှသာကျွန်တော်တို့ယုံကြည်သူဖခင်သားဖြစ်နိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကျမ်းစာလေးတွေကျွန်တော်ဖတ်ပြပေးချင်ပါတယ်ဧဖက်ဩဝါဒစာအခန်းကြီး1အပိုင်ငယ်73မှာသင်တို့သည်လေကယ်တင်တော်မူခြင်းအကြောင်းနှင့်ရှင်သောဧဝံဂေလိတရားတည်းဟုသောတမန်တရားကိုကြားနာရ၍ကျွန်တော်ဧဝံဂေလိတရားဆိုတဲ့တမန်တရားခရစ်တော်ရဲ့အသေးခံခြင်းမြုပ်နှံခြင်းထမြောက်ခြင်းဆိုတဲ့အကြောင်းအရာတွေနဲ့ဖွဲ့စည်းတည်ဆောက်ထားတဲ့ဧဝံဂေလိသတင်းကောင်းဧဝံဂေလိသတင်းစကားကိုကြားတယ်ကြားတာနဲ့မပြီးဘူးနော်ကြားပြီးတော့ထိုခရစ်တော်ကိုယုံကြည်ပြီးမှဆိုလိုချင်တာဧဝံဂေလိသတင်းစကားထဲမှာအဓိကပါတဲ့ပုဂ္ဂိုလ်တော်မြတ်ကခရစ်တော်ဘယ်သူလဲခရစ်တော်ကျွန်တော်ကျမတို့အတွက်ဘာတွေလုပ်ပေးခဲ့လဲအဲ့ဒါကိုကြားမယ်ကြားပြီးတော့ယုံကြည်ပြီးတဲ့အခါမှာဘာဖြစ်လဲဂရိတော်နဲ့ရှင်တဲ့တန်ရှင်သောဝိညာဉ်တော်ရဲ့တစိ့ကတ်ခြင်းကိုခံရတယ်လို့ပြောပါတယ်ဘုရားရှင်နာမတာရေးပုံကြည့်ပါစေဧဝံဂေလိသတင်းစကားကိုကြားယုံနဲ့ယုံကြည်လူသားတစ်ယောက်ဟာဖခင်သားမဖြစ်နိုင်ဘူးနော်ကြားသောအရာကိုယုံကြည်ခြင်းနဲ့တုတ်ပြန်ဖို့လိုပါတယ်နောက်တစ်ခုဆက်ဖတ်ပြခြင်းနဲ့ဧဖက်ဩဝါဒစာခန်းကြီး2အပိုင်းငယ်8မှာယုံကြည်သောအဖြစ်ခြေဆုတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ကိုယ်အလိုလျောက်ရောက်သည်မဟုတ်အမှပါတယ်နော်ယုံကြည်သောအဖြစ်ခြေဆုတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏တနည်းအားဖြင့်ပြောမယ်ဆိုရင်တော့ခြေဆုတော်ကိုကြားပြီးယုံကြည်ခြင်းနဲ့တုတ်ပြန်မှသာလေအပြစ်သားတစ်ယောက်ဟာကယ်တင်ခြင်းရောက်ခြင်းဆိုတဲ့အမှောင်မှအလင်းတေခြင်းမှအသက်ရှင်ခြင်းစာတန်ဤအာနာစက်ထဲကနေဖျားသခင်ရဲ့အထံတော်ကိုပြောင်းရွှေ့ခြင်းကူးပြောင်းခြင်းဆိုတဲ့ကယ်တင်ခြင်းရောက်ခြင်းဆိုတဲ့ဖျားတတ်မှတ်တဲ့အမှုရာကိုအသက်တာမှာခံစားရမယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်နောက်ထပ်ကျမ်းစာတစ်ပိုက်ကျွန်တော်ဖတ်ကြားပေးချင်ပါတယ်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး1အပိုင်ငယ်7ဖြစ်ပါတယ်ထိုသူကိုလက်ခံသမျှသောသူတည်းဟုသောထိုသူဆိုတာယေရှုခရစ်တော်ပြောတာဖြစ်ပါတယ်ထိုသူကိုလက်ခံသမျှသောသူတည်းဟုသောကိုတော်ကိုယုံကြည်သောသူတို့အားအဲ့နေရာမှာထိုသူကိုလက်ခံသမျှသောသူတည်းဟုသောကိုတော်ကိုယုံကြည်သောသူတို့အားလို့ပြောတဲ့ကြောင့်ကိုတော်ကိုယုံကြည်သောသူနဲ့ထိုသူဆိုတဲ့ခရစ်တော်ကိုလက်ခံတဲ့သူကအတူတူပဲဖြစ်တယ်တမျိုးတစားတည်းဖြစ်တယ်ဘာဖြစ်လဲသူတို့ဟာဖျားသခင်ရဲ့သားဖြစ်ရသောအခွင့်ကိုပေးတော်မူ၏လို့ပြောပါတယ်ဟာလေလုယာဒါကြောင့်ဧဝံဂေလိသတင်းစကားထဲမှာပါတဲ့ပုဂ္ဂိုလ်တော်မြတ်ဒီဟုသောခရစ်တော်ရဲ့ဟာလာခရစ်တော်မိသူမိဝါဖြစ်ခြင်းခရစ်တော်သည်လူစားတီကိုခံသောဖျားခရစ်တော်သည်အပြစ်နဲ့ကင်းစင်ပြီးအပြစ်ကြွေးတွေကိုစပ်ပေးတဲ့သူခရစ်တော်သည်ဟာလာလမ်းညွန်သူမဟုတ်မဆာပို့ဆောင်သူဆိုတဲ့ခရစ်တော်ရဲ့ဟာလာသဘောတဘာဝဒါအပြင်ခရစ်တော်ဟာဟာလာလောက်ဝါကတိုင်းမှာဟာလာသူ့ရဲ့အသေးခံခြင်းအသွေးသွင်းခြင်းအဖြစ်အပြစ်ငရဲတကားကိုပိတ်ပေးုံသာမကသူ့ရဲ့မြုပ်နှံခြင်းထမြောက်ခြင်းအဖြစ်ကောင်းငင်ရွှေပြီးတကားကိုအခမဲ့ကျေးဇူးတော်တသက်အဖြစ်ဖွင့်ပေးတယ်ဆိုတဲ့ကယ်တင်သတင်းစကားကိုမိတ်ဆွေသည်ဧဝံဂေလိသတင်းစကားအနေနဲ့တဆင့်ကြားပြီးအဲ့ဒီအပေါ်မှာစောရကမတက်ပဲနဲ့ရိုးရိုးလေးယုံကြည်မယ်ဆိုရင်ကြားတဲ့ဧဝံဂေလိသတင်းစကားကိုယုံကြည်ခြင်းနဲ့မိတ်ဆွေတုတ်ပြန်မယ်ဆိုရင်တုတ်ပြန်သောအချိန်မှာပင်လေမိတ်ဆွေဟာဖျားသခင်ရဲ့သားသမီးဖြစ်ခွင့်ရပြီးတော့မှကောင်းကင်နိုင်ငံအသက်စာဆောင်ဆင်းမှာမိတ်ဆွေရဲ့အမိနာမထည့်သွင်းခြင်းခံရမယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်။ဒါကြောင့်ချစ်တော်မိတ်ဆွေအစေခံကျွန်နဲ့သူငယ်များကလေးတွေဟာတကယ်ကိုခရစ်တော်တန်ဖိုးထားတဲ့
လူတွေဖြစ်ပါတယ်လူကြီးတစ်ယောက်ရဲ့အသက်ဝိညာဉ်လဲစัจ java နဲ့အမျှတန်ဖိုးကြီးမားတယ်လို့ကလေးတစ်ယောက်ရဲ့အသက်ဝိညာဉ်ဒီလဲစัจ java နဲ့အမျှတန်ဖိုးကြီးမားပါတယ်ဒါကြောင့်ဧဝံဂေလိဝင်ငါဖို့ပြင်ဆင်တဲ့အခါမှာကလေးတွေဘာငါပြောလဲဘာမှသိမှာမဟုတ်ဘူးဆိုပြီးကျွန်တော်တို့ဖြစ်ထားဖို့မဟုတ်ပဲနဲ့ကလေးတွေကိုလည်းကလေးနားလည်နိုင်တဲ့အတိုင်းအတာနဲ့အလျောက်လူကြီးကိုလည်းလူကြီးနားလည်နိုင်တဲ့အတိုင်းအတာနဲ့အလျောက်ခရစ်တော်ရဲ့မြစ်တာနဲ့အပြုတ်လေးခြင်းအကြောင်းကိုကျွန်တော်တို့ကြားပြောခြင်းအဖြစ်ဘုရားသခင်ရဲ့နိုင်ငံတော်ဟာသူငယ်များအတွက်လည်းဖြစ်တယ်လို့ဟုတ်တယ်လို့သူငယ်ကဲ့သို့ခံယူသောသူများရဲ့နိုင်ငံလည်းဖြစ်တယ်ဆိုတာကိုကျွန်တော်တို့မိမိရဲ့နေ့စဉ်အသက်တာအတွေ့အကြုံမှာမိမိကိုယ်တိုင်ခံစားဖြတ်တန်းပြီးုံသာမကမိမိကဲ့သို့မခံစားမဖြတ်တန်းရသေးတဲ့သူတွေကိုဧဝံဂေလိသတင်းစကားကိုလက်ဆင့်ကမ်းဝေငှခြင်းအဖြစ်ကောင်းကင်နိုင်ငံဟာသူတို့ရဲ့နိုင်ငံဖြစ်ကြောင်းဘုရားသခင်နိုင်ငံဟာသူတို့ရဲ့နိုင်ငံဖြစ်ကြောင်းကျွန်တော်တို့ဆက်လက်ပြီးတော့မှကြေညာဖို့ရန်ကျွန်တော်တိုက်တွန်းဖော်ပြပေးခြင်းပါတယ်ဒီကုန်းချုပ်မယ်ဆိုရင်ကောင်းကင်နိုင်ငံဟာဘုရားသခင်နိုင်ငံဟာသူငယ်တွေရဲ့နိုင်ငံဖြစ်ပါတယ်ကောင်းကင်နိုင်ငံဟာဘုရားသခင်နိုင်ငံဟာသူငယ်ကဲ့သို့ခံယူသောသူတို့ရဲ့နိုင်ငံဖြစ်ပါတယ်ကောင်းကင်နိုင်ငံဟာဘုရားသခင်နိုင်ငံဟာမိတ်ဆွေနဲ့ကျွန်တော်တို့ရဲ့နိုင်ငံလည်းဖြစ်တယ်ကောင်းကင်နိုင်ငံဘုရားသခင်ရဲ့နိုင်ငံဟာကဘာသူကဘာသားတန်းပေါင်း9000လုံးကိုဘုရားသခင်ကပြင်ဆင်ထားပြီးတဲ့နေရာဆိုတာကိုကျွန်တော်သိပြီးတော့မှထိုနေရာသို့မရောက်ရှိသေးတဲ့သူတွေကိုသွေးဆောင်ခြင်းအဖြစ်ခေါ်ဆောင်ခြင်းအဖြစ်ဆက်လက်ပြီးတော့မှအမှုတော်မြတ်ကြီးထဲမှာဝမ်းမြောက်စွာပျော်ရွှင်စွာပါဝင်အစေခံဖို့အတ္တတာသီးကိုကျွန်တော်တိုက်တွန်းအားပေးဝေငှချင်ပါတယ်ဝေငှချက်သင်ကြားချက်အဖြစ်အတ္တတာသီးပေါ်မှာဘုရားသခင်အသက်ထံပြန်လဲကောင်းချီးပေးပါစေနှုတ်ကတော်တဲ့ခဏဆုတောင်းအပ်နှံမှုဖြစ်ပါယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့မှလည်းအစေခံကျွန်နှစ်သူငယ်များဆိုတဲ့ခေါင်းစဉ်နဲ့သားတို့ကနှုတ်ကတော်များကိုအတူတကွလေ့လာခွင့်ရခဲ့ပါတယ်မှန်ပါတယ်အဖဘုရားသခင်နိုင်ငံတော်ဟာသူငယ်တွေရဲ့နိုင်ငံဖြစ်ပါတယ်ဘုရားသခင်နိုင်ငံတော်ဟာသူငယ်ကဲ့သို့ခံယူသောသူတို့ရဲ့နိုင်ငံလည်းဖြစ်ပါတယ်ဟာလေလုယာဘုရားသခင်နိုင်ငံတော်ဟာသားကျွန်တော်မျိုးတို့တယောက်ချင်းစီနဲ့သက်ဆိုင်တဲ့နိုင်ငံလည်းဖြစ်ပါတယ်ဒါကြောင့်သားတို့ရဲ့အသက်တာမှာဘုရားသခင်နိုင်ငံတော်ထဲမှာမိမိဝင်ရောက်ခွင့်ရယုံနဲ့ခြေနှက်တဲ့သူတင်းတိမ်တဲ့သူရောက်ရဲသူမှုတ်ပဲနဲ့မရောက်ရှိသေးတဲ့မိမိရဲ့ဆွေမျိုးညာတိမိတ်ဆွေသင်္ဃဟအပေါင်းအသင်းတွေကြားထဲမှာလဲထိုနိုင်ငံသို့ရောက်ရှိနိုင်တဲ့တခုတည်းသောနီလန်းယေရှုခရစ်တော်ရဲ့ကယ်တင်ခြင်းသတင်းစကားအားဖြင့်တာနဲ့ရောက်ရှိနိုင်ကြောင်းကိုလက်ဆင့်ကမ်းကြားပြောခြင်းအဖြစ်သူတစ်ပါးကိုကောင်းကင်နိုင်ငံတော်ကယ်တင်ခြင်းမျက်မှောက်တော်သို့ခေါ်ဆောင်သွေးဆောင်တော်သူများအဖြစ်ပါဝင်အသုံးတော်ခံနိုင်ဖို့အတ္တတာအသီးကိုကောင်းချီးပေးလဲမဆပါဒါတို့ရဲ့နှုတ်ကတော်လေ့လာခြင်းအစီအစဉ်ကိုလက်တော်၌ပြန်လဲဆက်ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ခြေဆုကြီးမားကြောင်းဝန်ခံလဲရှင်ယေရှုဘုရား၏မြတ်တော်နာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းမှာဘုရားရှင်ကောင်းချီးပေးပါစေ